ကျမနာဆောင်ဝင်ရတယ်ရှင်းရှင်းသွားကြည့်အောင်ရှေ့စမ်းနောက်ဆက်မယ်ဆိုလို့ရှင်ကျမဒီဆက်စပ်ပြီးပြီးခဏမှမဟုတ်ဘူးဒီမျိုးနဲ့ရဲတဲ့ကန်းဆိုတာလေကိုတို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေရဲနေတော့တော်တော်ရင်းနေနေပြီဘယ်လုံးဆုံးဆွဲထားတဲ့ညကဘာမနေ့ကျတော့လက်ပိတ်နဲ့မဟုတ်လေးစာပြန်ထွက်လာတော့ ရှေ့ရနာရှိတော့ဘဝချင်းနန္နာစကြဝဠာနန္နာသရဝါတို့ဘေးရကြတယ်အေးကြံကြပါစေအကောင်ကြီးတော်တော်များရရဲ့ဟင်ဘာဖြစ်လို့ကြာလဲဘာလို့ရမယ်မသိတော့မင်းတော့လိုက်နေတာတွေကွာဘာလို့မသိတော့ဘူးတရဲတွေကိုလိုက်ဖမ်းပေးနေတယ်ဆိုပြီးလိန်စားနေတဲ့ဆရာထင်ကျော်စောလို့ခေါင်းစဉ်တက်ပြီး online မှာဖြန့်လိုက်ရောဟင်ဒီကောင်တော့တော့ဖြစ်နေပြီလားကွာဒီကောင်ပေါ်ပေါ်တင်တင်လှုပ်စားနေတာ ချင်းကြောစောဖြစ်ခဲ့တော့မလားမိမဘယ်လိုကိုကြည့်မလာခဲ့တာရှင်ကျမကိုမေ့ထားခဲ့တာကြာပြီမဟုတ်လားမင်းကတော့ချစ်တယ်ဆိုတာတလုံးနဲ့ကြာမှာမသိရရလားကျမကအတမခံခဲ့ရရင်ပေါ့